အားလုံးပဲမင်္ဂလာပါဆရာတော်ဆန်ဖြစ်ပါတယ်ဇာတီနေ့မှာပေါ့နော်အခုဒီပုံမှာပြထားတဲ့ပေါ့နော်ဒီလက်ဒီဇိုင်းလေးကိုအားလုံးလည်းလာမိနေကြလို့ပေါ့နော်ဆရာပြန်တနာလည်းမတင်မေးရကြဖြစ်တဲ့ဆရာမို့ဒီနေ့မှာပေါ့နော်တင်မေးတော့မှဖြစ်ပါတယ်အရင်ကလွယ်ကူတဲ့လက်ဒီဇိုင်းလေးဖြစ်ပါတယ်ဟုတ်ပြီဒါဆိုလို့ရှိရင်ဆရာနဲ့အတူတူလိုက်ကြည့်လိုက်ကြအောင်ပါနော်โอเคပေါ့နော်အရင်ဆုံးပေါ့နော်ဆရာကနေပြီးတော့အလဲမြင်းလေးမှတ်ရမယ်ပေါ့နော်ဒီအလဲမြင်းမရှိတဲ့လူอ่ะပေါ့နော်ဆရာပတ်တန်လေးကိုအခုလိုလေးပေါ့နော်တဝက်တက်ခောက်ပြီးတော့အလဲမြင်းရှာလို့လဲဘာဖြစ်လဲဆိုရင်ရတယ်ပေါ့နော်ဒီဒါဆိုလို့ရှိရင်ဆရာပေါ့နော်အလဲမြင်းလေးရပြီဆိုလို့ရှိရင်ဒီဆရာရဲ့အရှိချမ်းဒီဖက်ဒီအနောက်ချမ်းဆိုပြီးတော့မှတ်လိုက်မယ်ပေါ့နော်ဒီဖက်ကလက်ထောင်လေးမြင်လားအဲ့ဒီထောင်လေးနဲ့ဆိုတော့ဒီလက်အလဲမှာရှိတဲ့မြင်းလေးရှိရလေအဲ့ဒီအလဲမြင်းလေးနဲ့ဘာလို့လိုက်မလဲဆိုလို့ရှိရင်လမ်းပြီးတော့အခုလိုလေးဆက်လိုက်မှာဖြစ်ပါတယ်လို့ရှိရင်ဆိုတော့ဒီဘက်ကဥစ္စာကိုလည်းဒီလိုလေးဆက်လိုက်ရမှာဖြစ်ပါတယ်ဒီမှာခုနကငါဆက်လိုက်တဲ့ဒီအချောင်းလေးတွေကိုပေါ့နော်ကက်ချီလေးနဲ့ကိုက်ထုတ်လိုက်မှာဖြစ်ပါတယ်အလဲတက်ကနေပေါ့နော်အရင်ဆုံးကိုက်ထုတ်မယ်ပေါ့နော်ဟုတ်ပြီနော်အလဲမြင်းလေးကိုက်ထုတ်ပြီးသွားပြီဆိုလို့ရှိရင်ဆရာရဲ့ဒါဘာလေးလဲဆိုလို့ရှိရင်အနောက်ချမ်းလေးပေါ့နော်အနောက်ချမ်းကိုလည်းဆရာပေါ့နော်ကက်ချီလေးနဲ့ကိုက်ထုတ်လိုက်မှာဖြစ်ပါတယ်ဒီလိုလေးကိုက်ထားမယ်ပေါ့နော်ဒီဘက်ကိုလည်းဆရာကနေပြီးတော့အခုလိုလေးမလုပ်ထားမယ်ဆိုရင်ကိုက်ထားမှာဖြစ်ပါတယ်ဒီလိုလေးကိုက်ထားပြီးတော့ဆရာပေါ့နော်စက္ကူအပိုလေးမလုပ်လိုက်မယ်ဆိုရင်ယူလိုက်မယ်ယူပြီးတော့ပေါ့နော်ဆရာဒီဥစ္စာလေးကိုစင်တီနဲ့ဆိုလို့ရှိရင်တော့10စင်တီမီတာပေါ့နော်ဆိုတော့လက်မနဲ့ဆိုလို့ရှိရင်တော့4လက်မဆိုပြီးတော့ပေါ့နော်ဆိုတော့ဒါလေးကိုခွဲကားလေးလောက်လိုက်မယ်ပေါ့နော်ဒီလိုလေးဒါလေးကိုအရင်ဆုံး10စင်တီမီတာပြည့်မပြည့်ပေါ့နော်အရင်ဆုံးလေးချိန်လိုက်ပါမယ်ဒီချိန်ပြီးသွားပြီဆိုလို့ရှိရင်ဒါလေးတွေကိုဆိုတော့ပေါ့နော်တိတ်ကလေးတွေနဲ့လိုက်ကတ်လိုက်မှာဖြစ်ပါတယ်ခုပေါ့နော်ကတ်တဲ့နေရာမှာဆိုတော့တတိထားမှာကပေါ့နော်ဒီထိတ်ချင်းကဘာဖြစ်ရမလဲဆိုလို့ရှိရင်လာပြီးတော့အခုလိုလေးညီရမှာဖြစ်ပါတယ်အခုကတ်ပြထားတဲ့လိုလေးပေါ့နော်ဒီလေးဘာဖြစ်မလဲဆိုရင်ညီမယ်ပေါ့နော်ခေဒါဆိုလို့ရှိရင်ဆိုတော့ကတ်ပြသူလေးလည်းညီပြီဆိုလို့ရှိရင်တော့ဒါလေးကိုဘာလုပ်မလဲဆိုလို့ရှိရင်တိတ်ကလေးတွေနဲ့လိုက်ကတ်မှာဖြစ်ပါတယ်ဒါဆိုရင်စနေတူတစ်ချက်လိုက်ကြည့်ပေးပါအောင်နော်ဒါလေးတွေကိုဆိုတော့ပေါ့နော်ကတ်ကြီးလေးနဲ့လိုက်ကတ်မှာဖြစ်ပါတယ်အခုလိုလေးပေါ့နော်ဒါဆိုလို့ရှိရင်ဆရာတို့ပေါ့နော်ပိတ်စာကိုက်တဲ့ရှီကိုတွားကြမှာဖြစ်ပါတယ်ဟုတ်ပြီနော်ဒါဆိုလို့ရှိရင်ပေါ့နော်ဆရာကနေပြီးတော့ဒီအောက်ခောက်စာကို 1.5 cm လက်မနဲ့ဆိုရင်4စိတ်ပေါ့နော်ဒီဘေးချုပ်စာလေးတွေကကျတော့ပေါ့နော်ဆိုတော့3 cm လက်မနဲ့ဆိုရင်1လက်မပေါ့နော်ဒီအပေါ်ကချုပ်စာပတ်လေရလဲဆိုတော့ပေါ့နော်စင်တီနဲ့ဆို 1.5 cm လက်မနဲ့ဆိုလို့ရှိရင်တော့ဆရာပေါ့နော်4စိတ်ဆိုပြီးချမ်းမှမှာဖြစ်ပါတယ်ခေဒါဆိုလို့ရှိရင်ဆရာကိုက်လိုက်ပါမယ်နော်โอเคလားဆိုလို့ရှိရင်ပေါ့နော်ဆိုတော့ပိတ်စာကိုင်းလိုက်တယ်ဆိုလို့ရှိရင်ဒီလိုပုံစံလေးရမယ်ပေါ့နော်ဒီလိုရပြီဆိုလို့ရှိရင်ဆိုတော့ဒီနားလေးကိုပေါ့နော်ကတ်ချီလေးနဲ့အခုလိုလေးဆက်တောက်တူလေးတောက်ထားလိုက်နော်ညာလားမသိနော်တောက်ပြီးလို့ရှိရင်ဒါလေးကိုဆိုတော့ပေါ့နော်ဖယ်လိုက်မှာဖြစ်ပါတယ်ပတန်လေးကိုဖယ်လိုက်မယ်ဖယ်ပြီးတော့ပေါ့နော်ဆိုတော့ဒါလေးတွေကိုဒီလိုမျိုးလေးပေါ့နော်မသိနော်ဒီလို long coat လေးကုတ်လို့လည်းရတယ်ဒီဘက်ကလည်းပေါ့နော်ဆိုတော့နေပြီးတော့ဒီလိုမျိုးလေးပေါ့နော် long coat လေးတစ်ချက်ကုတ်လိုက်မကုတ်ချင်ဘူးဆိုရင်ပေါ့နော်ဆိုတော့ဒီဥစ္စာလေးပတ်လေးကိုလေခွင်လေးထည့်လိုက်လို့လည်းရတယ်ဟုတ်ပြီဒီအောက်ကိုလည်းပေါ့နော်ဆရာကနေပြီးတော့ long coat လို့လည်းရတယ်ပေါ့နော်ဒီလိုလေးပေါ့နော် 0.5 ဆရာကပေါ့နော် 1.5 cm ပေါ့နော်လက်မနဲ့ဆို4စိတ်ချန်ခဲ့ရဖြစ်တဲ့ဆိုတော့အရင်ဆုံးပေါ့နော်ဆိုတော့ 0.5 cm လေးခောက်လိုက်ပြီးရင်1 cm လေးကိုအခုလိုလေးခောက်လိုက်ပြီးတော့ပေါ့နော်ဆရာနေပြီးတော့တကြောင်နင်းလိုက်ပြီးတော့လေဘာလို့လုပ်လို့ရလဲဆိုရင်လုံးပြီးတော့ပေါ့နော်ယူလို့လေးရရင်ပေါ့နော်ဆိုတော့ဒီနားလေးကကတ်ကြီးလေးတောက်လိုက်တာကလေလုံးလို့လွယ်အောင်လို့ပေါ့နော်ဆိုတော့ဘာလို့ 1.5 cm ချန်ခဲ့လဲဆိုရင် long coat ကတဲ့အချိန်မှာအရင်ဆုံးပေါ့နော် 0.5 cm လက်မနဲ့ဆို2စိတ်လောက်ပေါ့နော်အရင်ဆုံးခောက်လိုက်မယ်ခောက်ပြီးလို့ရှိရင်ပြချမလို့ရှိရင်ပေါ့နော်ဆိုတော့1 cm လေးထပ်ခောက်လိုက်မှာဖြစ်ပါတယ်အဲ့ဒါကြောင့်လို့ပေါ့နော်ခောက်ပြလို့လေရတယ်ဘလို့မဟုတ်ဘူးလေခွင်လေးနဲ့ပတ်လေလေးဘာလို့လုပ်လေရလဲဆိုလို့ရှိရင်နင်းလိုက်လို့လေရတယ်ပေါ့နော်ဒီအလဲတက်လေးရှိရနော်အလဲတက်လေးကိုဆိုတော့နေပြီးတော့အကောင်လုံး long coat လည်း coat ပြီးဆိုလို့ရှိရင်အခုလိုလေးယူလိုက်မှာပေါ့နော်ဟုတ်ပြီနော်ဒီလိုမျိုးလေးပေါ့နော်ဆိုတော့ဘာလုပ်လိုက်မလဲဆိုလို့ရှိရင်အတွန့်လေးယူလိုက်မယ်နော်အတွန့်လေးယူပြီးဆိုလို့ရှိရင်ဒါလေးကိုဆိုတော့ပေါ့နော်လက်ချုပ်လေးတုပ်လိုက်မယ်အရင်ဆုံးလေးပေါ့နော်လက်ချုပ်လေးတုပ်ပြီးသွားပြီဆိုလို့ရှိရင်ဒါလေးကိုပေါ့နော်ဆိုတော့ဒီလိုအပြားလေးရှိတယ်ဒီအပြားဒီဆိုတော့လက်မနဲ့ဆိုလို့ရှိရင်တစ်လက်မအပြားလေးပေါ့နော်စင်တီမီတာနဲ့ဆိုလို့ရှိရင်တော့ဆိုတော့ပေါ့နော် 2.5 cm အပြားလေးကျန်အောင်မလုပ်မလဲဆိုယူပြီးတော့ပေါ့နော်ဆိုတော့ဒါလေးကိုဒီလိုလေးပေါ့နော်ထည့်ပြီးတော့အစီလေးပေါ့နော်လှုပ်လိုက်မယ်ပေါ့နော်ဒီလိုမျိုးလေးအခုဆက်စီးပြမယ်နော်အစီလေးလှုပ်ပြီးတော့ဆိုတော့ပေါ့နော်ဒါလေးကိုလက်ချုပ်လေးတုပ်လိုက်လို့ရှိရင်ရပြီပေါ့နော်ပြီးတော့ဒါဆိုလို့ရှိရင်ဆိုတော့လိုချင်တဲ့ဘာလဲဆိုလို့ရှိရင်လက်ပုံစံလေးပေါ့နော်လွယ်ကူကူလေးနဲ့ဘာဖြစ်သွားမလဲဆိုရင်ရသွားမယ်ပေါ့နော်ခေဒါဆိုလို့ရှိရင်ဆိုတော့ဒီနေ့ဗီဒီယိုကတော့ပေါ့နော်ဆိုတော့ဒီလောက်ပါပဲဆိုတော့နောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြပါအောင်မယ်ဘာတွေသင်ချင်လဲဆိုတော့ comment မှာမှန်ခဲ့ပါနော်ဒီဗီဒီယိုကိုကြိုက်တယ်ဆိုလို့ရှိရင် like share လုပ်တော့မေးပါနဲ့နော် Facebook လည်း like စီပဲလုပ်ဖို့မမေးပါနဲ့နော်ဒါဆိုလို့ရှိရင်ဆိုတော့နောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြပါမယ်အားလုံးပဲကျေးဇူးတင်ပါတယ်